ွေးကိုမြင်ထုတ်တဲ့အခါခရစ်တော်ကနော်ယုဒာယေရှုဘုရားသခင်အသားတော်ယေရှုကနတ်ဆိုးဆွဲတဲ့အဲ့ဒီမှာတော့တကယ်အဲ့ဒီအဖြစ်ပြမှာတော့အဲ့ဒီလူဟာမျက်စိတဲကန်းနဲ့နားလေထိုင်ပြီးနတ်ဆိုးရဲ့ဆွဲလိုက်ပြီးအဲ့ဒီနတ်ဆိုးကိုမြင်ထုတ်တဲ့အခါမှာဘာသာပြင်နေထုတ်တယ်ဆိုတော့ကျမ်းစာထဲမှာတန်ရှင်းတော်မူဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကောအဖြစ်မြင်ထုတ်တယ်ဆိုတော့ခရစ်တော်ကလည်းပြောတယ်เนาะ so the spirit of god ဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကောအဖြစ်ခရစ်တော်ဘုရားရဲ့အားတော်ဘုရားတော်မှာနတ်ဆိုးမြင်ထုတ်တယ်မျက်စိကားနဲ့မျက်စိမြင်စေတယ်နားထိုင်တယ်နားထိုင်နားတော့ကြားစေစေတယ်ပြီးရင်နတ်ဆိုးမြင်ထုတ်တယ်ဗျာဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့တကောနဲ့တုတ်တော်ရယ်ဆိုတော့ကျွန်တော်ရှင်မတဲကံကြီးဆက်နေ28ကိုကျွန်တော်တွေ့တယ်ဒါ power ပိုင်းเนาะအဲ့တော့ power ပိုင်းမှာနည်းနည်းအဲ့လိုပဲကျွန်တော်တို့ကျမ်းစာဘုရားယူလိုက်မယ်ပြီးလို့ရှိရင် prophecy ပိုင်းကိုကျွန်တော်လည်းတော့ prophecy ပိုင်းမှာဆိုလို့ရှိရင်เนาะ first Samuel first Samuel ဆိုတာကဘာမှလို့ဆိုရင်ဓမ္မရာဇဝင်ပေါ့နော်ဓမ္မရာဇဝင်ပထမဆန်းဆောင်အခန်းကြီး10အငယ်10မှာဘယ်လိုတွေ့ရတယ်လဲဆိုတော့အဲ့ဒီမှာဒီရှောလုရဲ့ရှင်ဘုရင်ဆောလုရှောလုကတော့ရှောလုရဲ့အပေါ်မှာတန်ရှင်တော်ဘုရင်တို့တန်ရှင်တော်ဘုရင်တို့ဆိုတာကကျမ်းစာထဲမှာဖယားသခင်ဤဝိညာဉ်တော်ဤတာ God the spirit of God တဲ့ရောက်လာတဲ့အခါမှာရှောလုဟာ prophecy လုပ်တယ်ဆိုပြီးတော့ကျွန်တော်တို့တွေ့ရတယ်เนาะဓမ္မရာဇဝင်ပထမဆန်းဆောင်အခန်းကြီး10အငယ်10မှာနောက်ပြီးတော့second chronicle ဆိုတာကရာဇဝင်ချုပ်အခန်းကြီး24အငယ်20မှာလည်းပဲ prophet zechariah เนาะ zachari เนาะ prophet zachari ရဲ့အသက်တာမှာလည်းပဲတန်ရှင်တော်ဒီကျမ်းစာပြောတဲ့အတိုင်းပြောအောင်ကျမ်းစာကဖယားသခင်ရဲ့ဝိညာဉ်တော်ဟာ prophet zachari အပေါ်မှာတက်ရောက်လာတဲ့အခါမှာZachary ga di he proclaimed the word of God phaya takhin ye saka ko no phaya takhin ye saka ko tu ha chin ya de no i ti la lu myo ri ne patat de phaya takhin ye saka ko tu chin ya de so ra ko chano ro twi ya de prophet pyu de no so ra ko chano ro twi ya de di uksa the ma pi lo shin chano ye sa ji la khan ji 17 ange 24မှာလည်းပဲကျွန်တော်ဗလာတွေ့ရလဲဆိုရင်အဲဒီမှာယေဇကျေလရဲ့ vision เนาะယေဇကျေလရဲ့ယူပါယုံမြင်တဲ့ဥစ္စာเนาะယေဇကျေလနေပြီးတော့ဣသီလနိုင်ငံဟာပြန်ပြီးတော့ restore ပြန်လုပ်မယ်ပြန်ပြီးတော့ပြန်တည်ဆောက်မယ်ဆိုတဲ့ဟာကိုဘုရားသခင်ယူပါယုံပေးတယ်ဘုရားသခင် the spirit of god เนาะဘုရားသခင်ရဲ့ဝိညာဉ်တော်ဟာယေဇကျေလအပေါ်မှာတက်ရောက်လာတဲ့အခါမှာယေဇကျေလနေပြီးတော့ Israel နိုင်ငံပြန် restore လုပ်ခြင်းနဲ့ပတ်သက်တဲ့ vision ကိုသူကမြင်ပြီးတော့ပြောတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါ prophecy เนาะ the spirit of god တက်ရောက်လာတဲ့အခါမှာ power တွေဖြစ်လာတယ်။ the spirit of god တက်ရောက်လာတဲ့အခါမှာ prophecy တွေဟောလာတယ်။ပြီးလို့ရှင် guidance the spirit of god တက်ရောက်တဲ့မှာ guidance လည်းပေးတယ်။ဘယ်လို guidance လဲဆိုရင်ကျွန်တော်ယောမအခန်းကြီး8အငယ်14မှာယောမအခန်းကြီး8အငယ်14မှာဘယ်လိုပြောထားလဲဖယားသခင်ရဲ့ဝိညာဉ်တော်ဆုံးမပဲ့ပင်တော်မူသမျှတော်သူတို့သည်ဖယားသခင်ဤသားဖြစ်ကြ၏ဗမာလိုဆုံးမပဲ့ပင်တယ်လို့ဆိုတဲ့စကားလုံးကိုသုံးထားပေမဲ့အင်္ဂလိပ်ကျမ်းစာတွေကိုကျွန်တော်ကြည့်တဲ့အခါမှာဆိုရင် all those or as many as ဆိုတဲ့စကားလုံးသုံးရင်သုံးမယ်မဟုတ်ရင်လဲ all who are let by the spirit of god led by ဆိုတာကိုကျွန်တော်တုံထားတာတွေ့ရတယ်เนาะ led by ဥဆောင်တယ် lead เนาะ lead ဆိုတာဥဆောင်တာခေါင်းဆောင်မှုလုပ်တာတနည်းအားဖြင့် guide လုပ်ပေးတာเนาะဥဆောင်သွားတယ် guide လုပ်သွားတယ်အဲ့ဒီလိုတန်ရှင်းသောဝိညာဉ်တော်ကဥဆောင်တဲ့ချင်းခံတဲ့လူတိုင်းဟာ sons of god ဖယားရဲ့သားသမီးတွေဖြစ်တယ် children of god ဖယားရဲ့သားသမီးတွေဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်เนาะ the spirit of god တုံးတဲ့ဟာကဖယားသခင်ဤဝိညာဉ်တော်
ဥဆောင်ဆုံးမပဲ့ပင်တော်ဥတမျှတော်သူတို့ဒီဘုရားသခင်ရဲ့သားများဖြစ်တယ်ဆိုပြီးတော့ယောမ၈၄မှာလည်းကျွန်တော်တွေ့ရတယ်။နောက်ပြီးတော့ကိုရင်သူဩဝါဒစာပထမစာဆောင်အခန်းကြီး၃ငယ်၁၆မှာဆိုလို့ရှိရင်နော်ဆိုတော့အဲ့ဒီကိုရင်သူမတော်ခင်မှာဆိုရင်ပြောချင်တာက The Spirit of God ဘုရားသခင်ရဲ့ဝိညာဉ်တော်ဒီနာမည်သည် Power Prophecy နဲ့ Guidance AD ဟာနဲ့ပတ်သက်တဲ့နေရာမှာဘုရားကအတုံးပြုတ်တဲ့တန်ရှင်သောဝိညာဉ်တော်ဘုရားအဖခမီးတော်နဲ့ဆက်နွယ်နေတဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမည်တွေဖြစ်တယ်။ဆိုတော့ကျွန်တော်ကျမ်းစာအဲ့ဒီခုနပြောတဲ့ကျမ်းစာအချို့မှာကျွန်တော်တွေ့ရတယ်။ဒါကြောင့်မလို့ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး၃ငယ်၁၆ထဲမှာအေးဒီတန်ရှင်သောဝိညာဉ်တော်ဒီသင်တို့အထဲမှာကိန်းဝတ်တယ်။ဒါကဟိုတုန်းကတော့ကျင်းဝတ်တယ်ဆိုတဲ့စကားလုံးနဲ့ဗမာလိုရေးထားတယ်။ဒါပေမဲ့ဗမာစကားကျွန်တော်တို့ကဗမာစကားကျွန်တော်တို့ရဲ့တကယ် origin မဟုတ်တော့เนาะကျင်းတာနဲ့ကင်းတာနဲ့ဘယ်လောက် difference လဲဆို we don't care ဟာမလားကျွန်တော်တို့သိမစင်စားဘူးအတူတူလို့ထင်တယ်ဒါပေမဲ့ဆရာသိန်းသေးတစ်ခါပြောဘူးပါတယ်เนาะကျင်းတာနဲ့ကင်းတာနဲ့မတူဘူးအမှန်ဖြစ်တင်တာကင်းဝတ်တယ်ဖြစ်တင်တယ်เนาะ so whatever ကင်းဝတ်တယ်ပဲထားထားတော့မဲ့ကျန်းစာဘယ်သူမှပြန်မပြင်တော့ကျင်းဝတ်တယ်လို့ပဲရေးထားတယ်ဟာနာဟိုခက်ဟိုကားတော့ကဆိုတော့တန်ရှင်သောဝိညာဉ်တော်เนาะဖယားသခင်ရဲ့ဝိညာဉ်တော်တင်တို့အထဲမှာကင်းဝတ်တယ်လို့တစ်ကော36မှာရေးထားတဲ့ထိုတန်ရှင်သောဝိညာဉ်တော်ထိုဖယားသခင်ရဲ့ဝိညာဉ်တော် the he it is the same spirit เนาะခုနလိုဖယားသခင်လောကီလောကကြီးတစ်ခုလုံးကဖန်ဆင်းတဲ့ it တကူအမြင်အလွန်ပြည့်ဝတဲ့ဖယားရဲ့ဝိညာဉ်တော်နောက်တစ်ခါ prophet တွေ prophet ပြုစေတဲ့ဖယားရဲ့ဝိညာဉ်တော်လူတွေကိုဥဆောင်ပေးတဲ့ဖယားရဲ့ဝိညာဉ်တော် ਨੇ သင်အထဲမှာကိန်းဝတ်တဲ့အဲ့ဒီတန်ရှင်သောဝိညာဉ်တော် he is the same person အတူတူပဲဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်ဒါဖယားသခင်ရဲ့အဖခမီးတော် ਨੇ ဆက်နွယ်ပြီးတော့တန်ရှင်သောဝိညာဉ်တော်ရဲ့နာမည်တစ်ခုဖြစ်ပါတယ်နော်ဒုတိယနာမည်တစ်ခုကိုကျွန်တော်သွားရအောင်ဒုတိယနာမည်တစ်ခုကဘယ်လိုလဲဆိုတော့သာဝရဖယားဤဝိညာဉ်တော်ဗမာလိုဒီလိုရေးထားတယ်စောစောကဖယားသခင်ဤဝိညာဉ်တော် The Spirit of God အခုဒုတိယကသာဝရဖယားဤဝိညာဉ်တော် The Spirit of the Lord နော် What the Spirit of God အခုက The Spirit of the Lord နော်အဲ့ဒါလေးတွေနော်နာမည်ကမတူဘူးသာဝရဖယားဤဝိညာဉ်တော် the spirit of the lord ဆိုတဲ့အသုံးနှုန်းကိုကျွန်တော်ဘယ်နေရာတွေမှာတွေ့ရလဲဆိုရင်ဓမ္မအောင်ကျမ်းထဲမှာ judges နော်တရားသူကြီးမှတ်စာအခန်းကြီး6ငယ်34ကိုကြည့်တဲ့မှာကီတုံအဲ့ဒီတော့ကစစ်သူကြီးခက်ပေါ့နော်စစ်သူကြီးတွေကောင်းဆောင်အနေနဲ့ဒီယောရှုအတို့မောရှိတို့ယောရှုအတို့ပြီးတဲ့အခါမှာဒီစစ်သူကြီးတွေကိုဖယားတုံးတယ်အဲ့ဒီစစ်သူကြီးတုံးတဲ့အထက်မှာဒီဂီဒီယွန်နော်ဂီဒီယံဂီဒုံပမာလို့ဆိုဂီဒုံပေါ့ဂီဒီယံပေါ့နော်အင်္ဂလိပ်လိုဂီဒီယံအဲ့ဒီဂီဒီယံလည်းတယောက်အပါဝင်ဖြစ်ပါတယ်အဲ့ဒီဂီဒီယံစီမာဖယားသခင်ကဖယားသခင်ရဲ့ထာဝရဖယားရဲ့နော်အတုံးနှုံးကထာဝရဖယားရဲ့ဝိညာဉ်တော်နော်ထာဝရဖယားရဲ့ဝိညာဉ်တော်ဒီဂီဒုံအပေါ်မှာတယောက်တဲ့အခါမှာကျွန်တော်ဘယ်လိုတွေ့ရလဲဆိုလို့ရှိရင်ဒီ median sit ဒီကနေပြီးတော့ဒီဣတိလလူတွေကိုလွှမ်းမိုးထားတယ်သူကကြောက်နေတယ် fear ဖြစ်နေတယ်เนาะအဲ့ဒါကြောင့်မလို့အဲ့ဒီအချိန်မှာဘုရားသခင်ကလည်းသူ့ကိုသူ reveal လုပ်တယ်မှာ Jehovah Shalom ဆိုတဲ့သူ့ကို reveal လုပ်တယ်ဒါတော့ဒီနေ့နဲ့မပါမဆိုင်ဘူးเนาะအဲ့ဒါတော့တပိုင်းပေါ့ဒီအဲ့ဒီနေရာမှာကီးတုံအပေါ်မှာသိရောက်တဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမည်ကိုကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုရင် The Spirit of the Lord ထာဝရဘုရားရဲ့ဝိညာဉ်တော်လို့သူကရေးထားတယ်နော်ထာဝရဘုရားရဲ့ဝိညာဉ်တော်သည်ကြီးတုံအပေါ်မှာတက်ရောက်၍တဲ့အဲ့လိုကြီးတုံအပေါ်မှာတက်ပါဆိုမတက်ရောက်ခင်သူကကြောက်နေတယ်ငါသည်ကျွန်တော်ဟာဘင်ဂျမင်အမျိုးဣတီလဆယ်နှမျိုးလေးမှာဘင်ဂျမင်ဆိုအငယ်ဆုံးနောက်ပြီးတော့အဲ့ဒီဘင်ဂျမင်ထဲမှာကျွန်တော်တို့ရဲ့ clan သူရဲ့ clan နာမည်ရှိတယ်ကျွန်တော်မေ့သွားတယ်အဲ့ဒီ clan ကလည်းဟိုးအသေးဆုံးဘာမှ significant မဟုတ်တဲ့ဟာဘယ်လိုလုပ်ဖျားကျွန်တော်လုပ်နိုင်မလဲ
သူ့မှာ negative thought တွေပဲရှိတယ်ဟုတ်မလား negative image တွေပဲရှိတယ်ဒါမဲ့ထာဝရဘုရားရဲ့ဝိညာဉ်တော်သူ့အပေါ်မှာတက်ရောက်သွားတဲ့အခါမှာသူကအဲ့ဒီစစ်သားတွေကိုခေါ်လိုက်တယ်ဘုရားခိုင်းတဲ့အတိုင်းခေါ်လိုက်တဲ့အခါမှာနော်သူ့အမျိုးထဲနဲ့သူ့ clan ထဲနဲ့3,200နော်အားလုံးပေါင်းသူစုစုပေါင်းစစ်သား3,200ထွက်လာတာသူတမန်နေနဲ့သူကခေါ်ရင်လူတယောက်နှစ်ယောက်လောက်တောင်မှလိုက်ချင်မှလိုက်မယ်ဟုတ်မလားဒါမဲ့ထာဝရဘုရားရဲ့ဝိညာဉ်တော်သူ့အပေါ်တက်ရောက်တဲ့အခါမှာသူသူကခေါ်လိုက်တဲ့အခါမှာစစ်သား3,200ထွက်လာဒါမဲ့ဘုရားသခင်ထွက်တိတ်များတယ်အားလုံးတိတ်ပြီးသားရှော့ခိုင်းတယ်လူ2000ကျော်လောက်2,200လောက်အိမ်ပြန်လွတ်လိုက်တယ်နည်းနည်းကြောက်တတ်တဲ့လူ timid spirit နော် spirit of timidity ရှိတဲ့လူတွေ fear ရှိတဲ့လူတွေပြန်2,200ပြန်ခိုင်းတယ်ကြံ့တယ်1,000ကျော်ကြံ့တယ်အာဒါလည်းများလွန်အကြီးသေးတယ်ရေတောက်ခိုင်းတယ်နော်အဲ့မှာခွေးလိုတောက်တဲ့ကောင်တွေကိုမွေးရွေးတယ်နော်ခွေးလိုခတ်လွယ်လွယ်ပြောအောင်ဟာလားခွေးလိုတောက်တဲ့ကောင်နော်စကားပြောရင်တော့နည်းနည်းရိုင်းတယ်လို့ဖြစ်တယ်ဒါမဲ့ခွေးလိုတောက်တဲ့လူလူကိုရွေးတယ်ဆိုလိုတာကလက်နဲ့ဒီလိုယူပြီးတော့ဒီလိုရက်တာမျက်လုံးကဟိုမှာကြည့်နေတယ်ဆိုလိုတာ alert ဖြစ်နေတယ်ဇိန်ပြင်းပြေတို့ထောက်ပြတော့ဟိုဘာမှမကြည့်တော့ဘူးမြုပ်လို့တောက်တဲ့ကောင်တွေကိုလုံးဝမယူဘူးဘာလို့လဲဆိုတော့သူတို့မှာ alert မဖြစ်ဘူးလေ aware မဖြစ်ဘူးသူတို့ဘေးမှာဘာဖြစ်တယ်လဲဆိုတော့ aware မဖြစ်ဘူးတိလာနိဟိမယလို့ပေါ့နိဟိမယစစ်တက်တဲ့အခါမှာဘယ်လိုလဲနော်နိဟိမယဂျေရုရှလင်ကို rebuild လုပ်တဲ့အခါမှာတဖက်မှာ constructionတဖက်မှာ weapon ဟုတ်ရမလားအလုံးနှလုံးကိုတစ်ချိန်တည်းမှာလုံနေတယ်လေတီဆောက်ရင်လုံနေတယ်ဒီမှာလက်သမားလုံနေတယ်ဦးဟာကုခိုင်ခန့်လျက်လို့နော်ကျွန်တော်လို air condition လုံနေတယ်ကျွန်တော်လို့ပေါ့ air condition လုံနေတယ်နော်ဟိုလေကျွတ်မွေးရွေးလုံနေတယ်ဦးခေါက်ထောင်လို့လို့ဟုတ်ရမလားဆောက်ဖြင့်တဖက်ကအလုံးလုံနေတယ်တဖက်ကစစ်တိုက်နေတယ်ဒီမှာနော် weapon 22ဆိုပဲဒီမှာ Gideon ဟိုပေါ့တဖက်ကရေတောက်နေပေမဲ့တဖက်ကမျက်လုံးကနော်ရန်သူပမာရှိလက်ကြည့်နေတယ်အဲဒီလိုမျိုးမျိုးကိုရွေးတာလူ300ပဲရွေးခံရတယ်ပြီးရင်လက်နဲ့ပါပေးတယ်ဖျားသခင်ကတကယ်ထက်မြက်တဲ့ဓာတ်တို့ဘာတို့နော်မပေးဘူးသူတို့ကဖျားရကမိဖယောင်းနိုင်ဟိုလမ့်နော်မီးအိမ်မီးအိမ်တောင်မှဖုတ်စော်ထဲမှာမီးဦးထဲမှာထည့်ထားခိုင်းသေးတာနော်မီးဦးထဲမှာထည့်ထားတဲ့မီးအိမ်ပြီးလို့ရှင်ဟိုတပူနော်တပူဆိုတာက Rams Horn ပေါ့တူထီးရဲ့ဂျူနဲ့လုတ်ထားတဲ့တူထီးဂျူပေါ့ဗျာအဲ့ဒါပဲပြီးထားတယ်တူထီးဂျူနဲ့လူတယောက်လောက်တော့ရိုက်နိုင်မှာပေါ့လေဟိုရိုက်မယ်ဆိုလို့ရှင်ပြင်ပါလုတ်ခိုင်းလဲမှုတ်ခိုင်းတာဒါမဲ့ तू ဘယားဘာပြောချင်တာလဲဆိုရင်နော်မင်းတို့နိုင်တဲ့အခါမှာမင်းတို့ရဲ့ခွန်အားကြောင့်နိုင်တာမဟုတ်ငါကြောင့်Neither. He wanted them to be convinced that he alone had made them triumph and given them the victory. Era ko tu pyo chin na phit. Phaya thakin ka nai se chin phit de min dwe khon a chaung nai da ma hoh. Nga khon a chaung nga chaung min do nai da phit de so ko long wa shin lin so the ball box se chin. Era chaung phit no. So ai ni nya ma ki thong a paw ma tet yauk de tan shin do win do ye na me di.ထာဝရဘုရားရဲ့ဝိညာဉ်တော် the spirit of the lord ဖြစ်တယ်နော်ပြီးလို့ရှိရင်ဟေရှာယအခန်းကြီး59အငယ်19မှာနော်ဟေရှာယအခန်းကြီး59အငယ်19မှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုလို့ရှင်ထာဝရ sorry ယံသူဒီရေလွှမ်းမိုးတကဲ့သို့ဝင်သောအခါထာဝရဘုရား၏ဝိညာဉ်တော်သည်စီတာတော်မူမည်နော်ရန်တူလာတဲ့အခါမှာထာဝရဘုရားရဲ့ဝိညာဉ်တော်ကစီတားမယ် block လုပ်မယ်နော်အဲဒီမှာရေးထားတဲ့အတိုင်းဆိုရင်တော့ when the enemy shall come in like a flood flood ဆိုတော့ကတကယ်ရေလွှမ်းမိုးတဲ့အတိုင်းပေါ့နော်ဒီရေကြီးပြီးလာတဲ့အဲ့ဒီဥစ္စာ flood လို့ခေါ်တယ်ဒီဥစ္စာလာတဲ့အခါမှာတဲ့ the spirit of the lord shall lift up a standard against him ဆိုပြီးတော့ရေးထားတယ်နော်ဗမာလူကဒီနေရာမှာတော်တော်ရှင်းတယ်ယံသူဒီရေလွှမ်းမိုးတကယ်တော့ဝင်တော့ခါထာဝရဘုရား၏ဝိညာဉ်သည်စီတာတော်မူမည်တဲ့တွေ့လားစီတာတော်မူဒါဟေရှာအထက်မှာဒါကိုကျွန်တော်တွေ့ရတယ်ပြီးလို့ရှင်ကျွန်တော်ဓမ္မတိကျမ်းထဲမှာတွေ့အောင်ဓမ္မတိကျမ်းထဲမှာဆိုရင်လုကာအခန်းကြီး၄အငယ်၁၈ထဲမှာ
အဲ့ဒီလုကာခန်းကြီးလေးငယ်18ထဲမှာခရစ်တော်ကိုယ်တိုင်ပြောတဲ့ခရစ်တော်နဲ့ပြောတဲ့နေရာမှာခရစ်တော်ကိုယ်တိုင်ပြောတဲ့ဥစ္စာဖြစ်တယ်ဒါမဲ့သူကိုယ်လုတကဟေရှာယအခန်းကြီး61အငယ်1နဲ့နှစ်မှာဟေရှာယပရိုဖက်ဟေရှာယဟောထားတဲ့ဟာကိုကျမ်းစာထဲမှာရေးထားတဲ့ဟာကိုလာပေးတယ်လို့ကလည်းအဲ့ဒီဥစ္စာကိုလာပေးတယ်နော်ဟေရှာယကိုသူကလည်းအဲ့ဒါကိုဖတ်လိုက်ပြီးတော့အဲ့ဒီဖတ်လိုက်တဲ့ကွာယနေ့တင်တို့ရှိမှာတီဗီဖြစ်ပြီဆိုပြီးခရစ်တော်ကြည်ညာလိုက်နော်အဲ့ဒီကပါလဲအဲ့ဒီဥစ္စာပါလဲဆိုရင် The Spirit of the Lord is upon me နော်ဒါခရစ်တော်ယေရှုကိုယ်တိုင်ပြောတဲ့စကားကျမ်းစာဟေရှာယပရိုဖက်ဟေရှာယရေးထားတဲ့ဟေရှာယ61အငယ်1နဲ့2မှာပြောထားတဲ့ရေးထားတဲ့ဟာကိုသူဖတ်ပြီးတော့ The Spirit of the Lord is upon me အကုန်လုံးတော့ကျွန်တော်မဖတ်တော့ပါဘူးเนาะရှိတယ်ဆိုတော့သာဝရဖျားဤဝိညာဉ်သည်ငါအပေါ်မှာတည်တော်မူ၏ဆိုပြီးတော့ဆင်းရဲသားတို့ကိုလွတ်ချင်းဘာငယ်ဘာငယ်ပေါ့เนาะပြောပြီးတော့အေးဒီကျမ်းစာဒီနေ့ခင်ဗျားတို့ရဲ့ရှိမှာဖြစ်ပြီဆိုပြီးတော့ကြည်ညာလိုက်ခရစ်တော်ကနော်ဆိုတော့ခရစ်တော်ရဲ့အပေါ်မှာသာဝရဖခင်ရဲ့ဝိညာဉ်တော်နော်သာဝရဖခင်ရဲ့ဝိညာဉ်တော်ဟာတည်တယ်ငါအပေါ်မှာတည်တယ်ဆိုတာနော်ခရစ်တော်အပေါ်မှာတောင်းမှာတန်ရှင်သောဝိညာဉ်တော်တည်တယ်အရာဒီသာဝရဖခင်ဝိညာဉ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်နောက်တစ်ခုကဓမ္မတိချမ်းထဲမှာကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်18ထဲမှာနော်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်18ထဲမှာရှင်ပေါလုရေးတဲ့အစာနော်ရှင်ပေါလုကဘယ်လိုရေးထားတယ်လဲဆိုတော့ကျွန်တော်လိုရင်းလိုတဲ့အပိုင်းလေးပဲကျွန်တော်ပြောမယ်သခင်ဖျားဟုဆိုသောဝိညာဉ်တော်တရားကိုဆိုလိုသည်သခင်ဖျားဤဝိညာဉ်တော်တရားအဲပမာလိုမှာတော့အဲ့လိုရေးထားတယ်နော်သခင်ဖျားဤဝိညာဉ်တော်တရားနော်ဟိုမှာတော့သာဝရဖရာရဲ့ဝိညာဉ်တော်ဒီကျမ်းစာထဲမှာတော့သခင်ဖရာရဲ့ဝိညာဉ်တော်တရားဆိုပြီးတော့အဲ့ဒီမှာဗမာလိုရေးထားတယ်အင်္ဂလိပ်မှာတော့ The Spirit of the Lord ဒီလိုပဲရေးထားတယ်နော်သခင်ဖရာ၏ဝိညာဉ်တော်တရားသည်လွတ်ချင်းချမ်းသာကိုပေးတတ်၏အင်္ဂလိပ်လိုပြောမယ်ဆိုရင် Now the Lord is that Spirit and where the Spirit of the Lord is there is liberty နော်The Spirit of the Lord ထာဝရဖရာရဲ့ဝိညာဉ်တော်ရှိတဲ့နေရာမှာလွတ်မြောက်ခြင်းရှိတယ်။လွတ်မြောက်ခြင်းရှိတယ်ဆိုတာက deliverance ရှိတယ်ကိုပြောတယ်လူတွေဟာသူရဲ့စိတ်ကမှာတခုခုရဲ့ချုပ်နှောင်မှုတခုခုရဲ့လွှမ်းမိုးမှုခံနေရတယ်။အဲ့ဒီလွှမ်းမိုးမှုချုပ်နှောင်မှုစိတ်ကလေးလာနေတယ်။အဲ့ဒီဥစ္စာနေလွတ်မြောက်သွားတယ်ဘယ်ချိန်မှလဲ when the spirit ofThe Lord is, no? Where the Spirit of the Lord is. The Spirit of the Lord, shire niyama. At the presence of the Spirit of the Lord, maswin, deliverance phit tuare. Luriha, lum miyok tuare. Achok anong te ni, lum miyok tuare. Surah ku chanro tuya. Daka duriya na, thawra paya ye wingin do. The Spirit of the Lord, ne patate aya, no? Da, tanshino wingin do ye, apak kamido ne patate, na me duriya miyok phit de.တတိယမြောက်နာမည်ကဘာလဲဆိုရင်ငါဤဝိညာဉ်တော် My spirit အင်္ဂလိပ်လိုဆိုရင် My spirit နော်ငါဤဝိညာဉ်တော်အဲ့ဒီဥစ္စာကိုကျွန်တော်ဘယ်မှာတွေ့ရတယ်လဲဆိုလို့ရှိရင် Prophet Joel နော် Prophet Joel အခန်းကြီးနှစ်အငယ်28မှာနောက်ဆုံးသောနေ့နောက်ဆုံးသောနေ့ဆိုတာဘာလဲနောက်ဆုံးသောနေ့ဆိုတာကဘာကိုခေါ်တာလဲနောက်ဆုံးသောနေ့ဆိုတာခရစ်တော်ဒုတိယအချိန်မကြွလာခင်အချိန်ကိုနောက်ဆုံးသောနေ့လို့ခေါ်တယ်ခရစ်တော်ဒုတိယအချိန်ကြွလာခါနီးတဲ့အချိန်ကိုနောက်ဆုံးသောကာလလို့ခေါ်တယ်အဲ့ဒီနောက်ဆုံးသောအချိန်ဘာလို့ဆိုခရစ်တော်ကြွလာပြီဆိုရင်အကုန်လုံးကပြောင်းလဲတော့မှာလောကကြီးအကုန်ပြောင်းလဲပြောင်းသွားတော့မှာနော်အကုန်လုံးပြောင်းသွားတော့မှာဘဝတက်အကုန်လုံးလောကတက်အကုန်လုံးပြောင်းတော့အုတ်ချုပ်ရေးအကုန်လုံး what အကုန်လုံးပြောင်းတော့ဆိုတော့အဲ့ဒီမတိုင်ခင်အချိန်ကနောက်ဆုံးသောကာလဖြစ်တယ်အဲ့ဒီနောက်ဆုံးသောကာလမှာဆိုလို့ရှိရင်နော်ဘယ်လိုရေးထားလဲဆိုတော့ကျမ်းစာထဲမှာ my spirit
I will pour out my spirit upon all flesh. No? Nga tu nau ma lu myo ra ka do apo do nga i wi nyin do ko nga tun long mi. Phaya thakhan di nau thong do kala ma lu myo ta ka do apo ma nga i wi nyin ko nga tun long me lo tu pyo de ka ma tan shin do wi nyin do ye na me ka my spirit nga i wi nyin do nga wi nyin so pyo tu a thong na ko chano tui ya ဆိုတော့ဒီဥစ္စာနောက်ဆုံးတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်တင်တဲ့တာသမီတွေဟာနော်ပရောဖက်ညာနဲ့ဟောပြောကြလိမ့်မယ်အိမ်မက်တွေမက်ကြမယ်တချီသူတို့ရဲ့အဆသဖြင့်နော်အဲ့ဒါကြီးကျွန်တော်ယောလာအခန်းကြီး1ငယ်18မှာပြောထားတာကိုကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့နောက်ဆုံးတော့ကာလအဲ့ဒီအတုခရစ်တော်ဒုတိယအချိန်ကြွလာခါနီးမှာဆိုရင် No AK ခက်တုံးကလို့ဖြစ်မယ်လို့လည်းခရစ်တော်ပြောထားတယ်လေဆို No AK ခက်တုံးကတခါပြန်ကြည့်အောင်ကဘာဦးချမ်းအခန်းကြီး6အငယ်3ထဲမှာเนาะကဘာဦးချမ်းအခန်းကြီး6ကဒီရည်လွှတ်မှုတဲ့ကြမ်းချက်ကြီးပေါ့เนาะကြမ်းပိုက်ကြီးဖြစ်တယ်ကဘာဦးချမ်းအခန်းကြီး6အငယ်3မှာဒီဘယ်လိုရေးထားတယ်လဲဆိုလို့ရှိရင်အာသာဝရဘုရားကလည်းငါဝိငင်သည်လူတို့တွင်အစင်မဆုံးမရမဆုံးမရလာမဆုံးမရမဆုံးမရဆိုတော့တိတ်တယ်တိတ်မရှိဘူးဆိုတော့အစင်မဆုံးမရဖြစ်လိမ့်မယ်ထင်တယ်ဆိုတော့အဲ့ဒါကိုကျွန်တော်ဗမာလူစဉ်းစားတော့ကျွန်တော်တိတ်တဘောမပေါက်ဘူးနော်ဒါယူသားပဲပြောမယ်ဗမာလူရေးထားတဲ့ဟာကိုငါဝိငင်သည်လူတို့တွင်အစင်မဆုံးမရဆိုတော့နေနေတော့ပေါ့ပေါ့နေနေ confusing ဖြစ်တယ်အင်္ဂလိပ်လိုကြည့်လိုက်အောင်အင်္ဂလိပ်လိုကြည့်တဲ့အခါမှာဆိုရင် my spirit shall not always strive with men အဲ့ဒါဆိုရှင်းသွားတယ်ဟုတ်မလား my spirit will not always strive with men edited ပို့ပြော simple ဖြစ်တဲ့အင်္ဂလိပ်မှာကျွန်တော်ကြည့်မယ်ဆိုရင် my spirit will not put up with humans အဲ့ဒါဆိုရှင်းသွားတယ်ဟုတ်မလား my spirit will not put up with humans for such a long time No, my spirit will not put up with humans for such a long time. For they are only mortal flesh. In the future, they will live no more than 120 years. Earth the king, don't the petition of wind on the patere, peatone di harma, not we me, so as a galong don't have my spirit.ဆိုပြီးတော့တုံထားတယ်သူရဲ့ very personal เนาะထာဝရဘုရားက my spirit လို့ပြောတယ်ဆိုတာ very personal သူရဲ့ဝိညာဉ် not your spirit not his spirit it is my spirit ဒီလိုမျိုးပြောတာ very personal ဆိုတော့သူဒါကတန်ရှင်းသောဝိညာဉ်တော်ရဲ့တတိယနာမည်เนาะနာမည်ဘုရားဖခင်တော်နဲ့ဆက်နွယ်နေတဲ့နာမည်နောက်တစ်ခုကိုကျွန်တော်အဲ့မှာတွေ့ရတယ်နောက်ပြီးတော့စဒုထနာမည်စဒုထနာမည် the spirit of the living god ဗမာလိုအသက်ရှင်တော်မူသောဖယားသခင်၏ဝိညာဉ်တော်နော်အသက်ရှင်တော်မူသောဖယားသခင်၏ဝိညာဉ်တော် the spirit of the living god ဆိုတဲ့နာမည်နဲ့တန်ရှင်သောဝိညာဉ်တော်ကိုသုံးထားတာကိုကျွန်တော်တွေ့ရတယ်အဲ့ဒီဥစ္စာကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကောရိန္သုဩဝါဒစာဒုတိယစာဆောင်အခန်းကြီး3ထဲမှာကျွန်တော်တွေ့ရတယ်နော်ကောရိန္သုဩဝါဒစာဒုတိယစာဆောင်အခန်းကြီး3ထဲမှာဆိုရင်သင်တို့သည်မှင်နှင့်ရေးထားသောစာမဟုတ်နော်အသက်ရှင်တော်မူသောဖခင်သခင်ဤဝိညာဉ်တော်နှင့်ရေး၍၎င်းကြောက်ပြားပေါ်၌မရေးဘဲအသားနှင့်ပြည့်စုံသောနှလုံးပြားပေါ်၌ရေး၍၎င်းငါတို့ပြုစုသောခရစ်တော်ဤစာထင်ရှားစွာဖြစ်ကြ၏You are the living epistles. No? Edro mio pyo thare. Living epistles. Edro mio tu tong thara ko chano tui yare. No? English lo solution no. Living epistles. Phaya takhin ye. Da chong malo. Eri ma.သူတုံးတဲ့တန်ရှင်သောဝိညာဉ်နာမည်နဲ့ပတ်သက်ပြီးတော့အတုံးကတော့ The Spirit of the Living God အသက်ရှင်တော်မူသော
ဖယားသခင်ဤဝိညာဉ်တော်ဒီလိုမျိုးသုံးထားတယ်။အဲ့ဒီဝိညာဉ်တော်နော်အဲ့ဒီဝိညာဉ်တော်ကကျွန်တော်ရဲ့နှလုံးသားထဲမှာရေးတာဖြစ်တယ်။နော်တင်တို့အထဲမှာကြောက်ပြပေါ်မှာရေးတဲ့စာမဟုတ်ဘူးနှလုံးသားပြပေါ်မှာအသက်ရှင်တော်မူသောဖယားသခင်ရဲ့ဝိညာဉ်ကရေးလိုက်တဲ့စာတင်တို့ဖြစ်တယ်အရေးကြီးဆုံးကကျွန်တော်တို့ကအဲ့တလို့တကယ်ဖြစ်ဖို့အရေးကြီးတယ်။အဲ့တလို့တကယ်ဖြစ်ဖို့အရေးကြီးတယ်။အသက်ရှင်တော်မူသောဖယားသခင်ဤဝိညာဉ်တော်ကရေးတဲ့စာဖြစ်ဖို့အရေးကြီးတယ်။အဲ့ဒါဖြစ်မှပဲမယုံကြည်သူတွေကစံစာမှမဖတ်တာတို့က။စံစာမဖတ်ဘူး။တို့ကသင်ကိုဖတ်တာ။အဲ့တော့အသက်ရှင်တော်မူသောဘုရားသခင်၏ဝိညာဉ်တော်ကသင်ထဲမှာရေးလိုက်တယ်ဆိုရှင်သူတို့ကဖတ်လိုက်တဲ့အခါမှာဘုရားကိုသူတို့မြင်သွားမယ်ကျွန်တော်တို့အဲ့တလို့ဖြစ်ဖို့အရေးကြီးကျမ်းစာကတော့ဖြစ်၏လို့ရေးထားတဲ့အတွက်အဲ့ဒီဖြစ်၏ကိုကျွန်တော်တို့ခံယူဖို့ဖြစ်တယ်တကယ်ဖြစ်ဖို့နော်ခံယူဖို့လို့ကျွန်တော်တို့အဲ့လိုဖြစ်ဖို့ကျွန်တော်စူးစမ်းအောင်မယ်အဲ့ဒါဆိုမှားတယ်အဲ့ဒါဆိုမှားတယ်ခဲစူးစမ်းလို့မဖြစ်နိုင်ဘူးဖယားလုပ်ထားတဲ့ဟာကိုကျွန်တော်ခံယူဖို့ဖြစ်တယ်။ဆက်လက်ပြီးတော့တန်ရှင်းသောဝင်တော့ကျွန်တော်အထက်မှာအဒီအဲ့ဒီကောရင်သူ36ကိုကျွန်တော်ဆက်ဖတ်သွားမယ်ဆိုလို့ရှိရင်အေဒီတန်ရှင်းသောဝင်တော်ကကျွန်တော်ရဲ့အထက်မှာပူ၍အလုတ်လုတ်လာတဲ့အခါမှာကျွန်တော်တို့ဒီဖယားသခင်အသားတော်ယေရှုခရစ်ကဲ့သို့ပူ၍ပြောင်းလဲလာပြီးတော့သူ့ရဲ့ဘုန်းတော်ကိုပူ၍ချင်းရှာစီတယ်လို့ရေးထားတယ်။ဆိုတော့ရေးကြည့်တာကပါလေ။အေးဒီအသက်ရှင်တော်မူသောဖယားသခင်ရဲ့ဝိညာဉ်ကကျွန်တော်တို့အထက်မှာပူ၍အလုပ်လုပ်ဖို့အရေးကြီးတယ်။ပူ၍အလုပ်လုပ်ဖို့အရေးကြီးတယ်။အဲ့ဖက်58အရဆိုလို့ရှင်တော့အမြဲတမ်းကိုပြည့်နေဖို့နော်။ရှင်ပေါ်လို့ကကျွန်တော်တို့တိုက်တွန်းထားတယ်။အမြဲတမ်းအစင်မပြတ်အလုပ်လုပ်နေဖို့ဒီနေ့အလုပ်ပြတော့နောက်တစ်ပတ်လောက်ပြန်လုပ်ခိုင်းတာမျိုးမဟုတ်ပဲနဲ့နေ့တိုင်းနိုင်တိုင်းမိနစ်တိုင်း moment by moment အလုပ်လုပ်ခိုင်းသူဖြစ်တယ်နော်အဲ့ဒါလိုဖြစ်တဲ့ဟာကအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီအဲ့ဒီအင်္ဂလိပ်လိုရေးထားတဲ့ living epistle ဖြစ်ဖို့အရေးကြီးတယ် living epistle ဖြစ်လာဖို့လူတွေကဖတ်လို့ရတဲ့တန်ရှင်းသောဝင်တော်ရေးတဲ့စာအဲ့ဒါဖြစ်ဖို့အရေးကြီးဆုံးပဲအဲ့ဒီအပေါ်မှာပဲကျွန်တော်တို့ကအဲ့ဒါမှပဲကျွန်တော်တို့ကတံပိုးရှိတော်သူနော်တကယ်ကိုအရေးကြီးအရာကြီးတယ်ဖြစ်တယ်ဆိုတာအဲ့ဒီအပေါ်မှာပဲဖြစ်တာခမားဟာအရေးကြီးအရာရောက်တော်သူဟုတ်မဟုတ်ဆိုတာခမားဟာခမားရဲ့အသက်တာအဖြစ်အခြားသောသူပြောင်းလဲသွားသလားခမားရဲ့အသက်တာအဖြစ်အခြားသောသူမှာ impact ရှိသလားအဲ့ဒါပဲအဲ့ဒီပေတာနဲ့ပဲကျွန်တော်တို့အရေးပါအရာရောက်ဖို့ကျွန်တော်တိုင်းဖို့ဖြစ်တယ်အရေးပါအရာရောက်မှုကို80ပေတာနဲ့ပဲကျွန်တော်တိုင်းဖို့ဖြစ်တယ်။မဟုတ်ဘဲနဲ့တခြားပေတာနဲ့ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်နော်အာကျွန်တော်တို့ရဲ့အတင်းတော်မှာဆိုရင်တော့လူတစ်ထောင်ရှိတယ်။အာကျွန်တော်တို့ရဲ့ဘန္တာကသိန်းဘလောက်ရှိတယ်။စသဖြင့်ပေါ့နော်။ဟာကျွန်တော်တို့ရဲ့အာတရားဟောပွဲမှာပေါ်လုံးကွန်းထဲမှာလူတော်မဆန့်ဘူးဘောလုံးကုန်းထဲမှာပြည့်ချက်နေတာပဲအဲ့ဒီပေတာနေနဲ့ကျွန်တော်တို့ရဲ့အရေးပါအရာရောက်မှုတိုင်းမယ်ဆိုလို့ရှိရင်မှားတယ်အဲ့ဒီပေတာနေမှာကျွန်တော်တို့ကျွန်တော်ဒီအရေးပါအရာရောက်တော့သူဖြစ်မဖြစ်ကကျွန်တော်ဒီကျွန်တော်ရဲ့အသက်တာဒီအခြားသောသူကဖတ်လို့ရတဲ့ living episode ဖြစ်သလားအဲ့ဒါပဲ living episode ဖြစ်တယ်ဆိုရင်သူ့အသက်တာမှာ impact ရှိလိမ့်မယ် impact ရှိလို့ရှင်သူ့အသက်တာမှာသူဟာခရစ်တော်ကိုမြင်လာပြတော့သူဟာပြောင်းလဲလာလိမ့်မယ်အဲ့လိုဖြစ်တယ်ဆိုတော့တင်သည်အရေးပါအရာရောက်တော့သူဖြစ်တယ်မဟုတ်လို့တော့မဟုတ်ဘူးဆိုတော့ကိုညင်းငယ်ပြောချင်တယ်အဲနောက်တစ်ခုကတော့အဲ့ဒါကြောင့်မလို့အဲ316မှာဆိုလို့ရှင်တော့ the letter killer the spirit killer အဲ့ဒါတွေတော့ကျွန်တော်ပြောတော့ဘူးချင်းနဲ့ပုံတော့မယ်ဆိုတော့ဒါဖယားသခင်ရဲ့အဖခမီးတော်နဲ့
ဆက်နွေနေတဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမည်စတုထခုမြောက်ပေါ့နော် The Spirit of the Living God အသက်ရှင်တော်မူသောဘုရားသခင်ဝိညာဉ်တော်ဆိုနောက်နံပါတ်5တခုကအမြင့်ဆုံးသောဘုရားဤတကောအာလို့အဲ့ဒါသူရဲ့ပြင်စမမြောက်နာမည်ဖြစ်တယ် The Power of the Highest အင်္ဂလိပ်လို The Power of the Highest တန်ရှင်သောဝိညာဉ်တော်ရဲ့နာမည် The Power of the Highest ဗမာလိုအမြင့်ဆုံးသောဘုရားဤတကောအာနုဘောဘယ်ထဲမှာတွေ့ရလဲဆိုရင်မာရိမေတော်မာရိရဲ့အသက်တာမှာတွေ့ရကဘာပေါ်မှာလူသမိုင်းမှာဖြစ်ဖြစ်တမျှအကြောင်းအရာအာလုံးထဲမှာအမြင့်ဆုံးသောဘုရားသခင်ရဲ့တကောအာနုဘောကိုလက်တွေ့ဖြစ်သွားတဲ့အရာမှာထူးခြားဆုံးဖြစ်သွားတဲ့အရာကမေတော်မာရိရဲ့အသက်တာမှာဖြစ်တဲ့အဖြစ်ပဲဖြစ်တယ်။ဖယားရဲ့တခင်ရဲ့တားတော်သူ့ရဲ့ပိုက်ထဲမှာလာကင်းဝတ်တဲ့စဉ်းစားကြည့်ပါ။အဲ့တလောက်ဖြစ်တဲ့ဟာလောကမှာမရှိတော့ဘူး။ကိုးလာလုံးလုံး။နော်။အကြီးမားဆုံးဖြစ်တယ်ဒီစာကဆိုလို့ရှိရင်တော့ဘယ်နှဟင်ကဆိုလို့ရှိရင်တော့ကျွန်တော်ကောင်းကင်ပေါ်ရောက်လို့ရှိရင်တော့အဲ့ဒီမေရောမာရီကိုတွေ့တယ်သူတွေ့ချင်းတဲ့လူတွေထဲမှာရှီခစ်တုံးကပရောဖက်တွေလည်းပါတယ်ပြီးမေရောမာရီလည်းပါတယ်မိချင်တာကအဲ့ဒီဘုရားသခင်ရဲ့ဝိညာဉ်တော်လာတက်ရောက်ပြီးတော့နော်ဒီဘုရားရဲ့အသားတော်သူ့ရဲ့ဝန်ပိုက်ထဲမှာလွယ်တဲ့အခါမှာဘယ်လိုခံစားရတယ်ဆိုတော့သိမေးချင်တယ်တဲ့နော်ဘယ်လိုခံစားရတယ်ဆိုတော့သိမေးချင်တယ်နောက်ပြီးတော့ပေထရုဆိုလို့ရှိရင်ရှင်ပေသူကြီးခမရရဲ့ဘုရားသခင်ရဲ့တန်ရှင်တော်ဝင်တော်ခမရပေါ်တက်ရောက်တဲ့အခါမှာခမရလမ်းလျှောက်တာနဲ့လူမမာတွေဟာခမရရဲ့အရေးတက်ရောက်သွားတဲ့အခါမှာလူမမာတွေပြန်ကြမ်းမာသွားတယ်အဲ့ဒီအခါမှာခမရဘယ်လိုခံစားရလဲမေ့ချင်တယ်ဗျပေါ်လို့ကြီးကိုလည်းမေ့ချင်တယ်တဲ့ပေါ်လို့ကိုမေ့ချင်တယ်ဆိုရှင်ပေါ်လို့ကြတော့ရှင်ပေါ်လို့ကြတော့ဒီဘုရားသခင်ရဲ့ဒီ the power ဘုရားသခင်ရဲ့တကူတန်ရှင်သောဝင့်တော်သူ့အပေါ်မှာတက်ရောက်တဲ့အခါเนาะသူ့အပေါ်မှာတက်ရောက်တဲ့အခါမှာသူကရှင်ပေါ်လို့ပြောတော့ကလုံခဲတဲ့ဆက်လေးဖြစ်တော့တုန်းကသူကဆက်လေးနှစ်ကြာပြီးမှပြောတာเนาะချက်ချင်းမပြောဘူးလူဒီကိုခန္ဓာအဖြစ်လားမသိဘူးဝိညာဉ်အဖြစ်လားမသိဘူးကျွန်တော်ကောင်းကင်ဘုံတတိယမြောက်ကောင်းကင်ဘုံကိုရောက်သွားတယ်လို့သူပြောတော့ကိုအဲ့ဒီလူခမရရောက်တော့ခမရဘလို့ခံစားရလဲဆိုတော့သိမ့်မေးချင်တယ်တဲ့နော်ဆိုရနော်ဒီဥစ္စာက the power of the highest အမြင့်ဆုံးသောဘုရားရဲ့တကူအာနုဘောဖြစ်တယ်ဖြစ်ပြတယ်ဖြစ်တယ်ဟေရှာယအခန်းကြီး9အငယ်14မှာဆိုရင်ဆွေယူ၍သားယောက်ျားကိုဖွားမင်လရန်ထူသားကိုအေးမာနွေလအမိဖြင့်မှဲ့ရလဒန်ဆိုပြီးတော့ပြောတယ်နော်အဲအဲ့ဒီနေမှာဖယားတခင်ထာဝရဖယားကိုတိုင်ကနမိတ်လက္ခဏာကိုဖော်ပြမယ်နော်အဲထာဝရဖယားဒီကိုရော်တိုင်နမိတ်လက္ခဏာကိုသင်တို့အားပေးတော်မူမည်ဆိုပြီးတော့လာပြီးတော့အဲ့ဒီနမိတ်လက္ခဏာကဘာလဲဆိုလို့ရှိရင်တော့သရုတ်သမီးကညာသည်ပရိသရေဆွေးယူ၍သားယောက်ျားကိုဖွားမင်လာတာထိုသားကိုအိမ်မနွေလာနေဖြင့်မှဲ့ရလာတာဆိုပြီးတော့ပြောတယ်ဒါနမိတ်လက္ခဏာသရုတ်သမီးကညာရဲ့ဘိုက်ထဲမှာပရိသရေဆွေးယူမယ်အဲ့ဒီဘာအဖြစ်လဲဆိုရင် the power of the highest အမြင့်ဆုံးသောဖရာရဲ့တကူရဲ့အာနုဘောအဖြစ်ဖြစ်လူအဖြစ်နော်အဲ့ဒီလူဖြစ်တဲ့အခါမှာကာဘရီလာကောင်းကင်မှာကာဘရီလာကမြမာရီကိုစကားပြောလိုက်တာအဲ့လိုဖြစ်မယ်လို့ပြောလိုက်တဲ့အခါမှာမာရီက How can this be? ဘယ်လိုဖြစ်နိုင်မလဲလူအနေနဲ့ဒါ very natural question ပဲမဖြစ်နိုင်ဘူး impossible ပေါ့နော်တနည်းအားဖြင့်ပြောရင် It is impossible How can this be? ငါမယောက်ျားလည်းမရှိဘူးဟုတ်မလားယောက်ျားနဲ့တခါမှဟိုမဖြစ်ဘူးဘယ်လိုဖြစ်နိုင်မလဲဆိုပြီးတော့မေခွန်းပြောလိုက်အဲ့ဒီခါမှာကာဘရီလာကအဖြေပေးလိုက်ဘယ်လိုပေးလိုက်
highest shall overshadow you from modo ami amien song do phaya takin ye dagu a manu body tin apo ma lwan mo twa de kha ma phit twa me lo pyo a ra chong amien song do phaya ye dagu a nu bo lwan mo la de kha ma ma phit nai de aya phit la de hallelujah no naw song ni ne chano di sia pyo de pong pin le pyo pi lo a song tat lai ba ne ไอ้ ปงเปลี่ยนเล้ก็รอกะลีเล้เดียวเนี่ยตู่อภิเนี่ยสกาပြောတယ်อภิเปลี่ยนเล้ဖြစ်တယ်กะลีเล้ก็กะลีเล้ဆိုတော့อิมรันជីมาတော့จောက်ตรงជីกูตัวยุ่ยอ๋อตรงกูโจษาတယ်ตู่เอ็งอ่ะน่ะต้นတယ်กะลีเล้เบยอ่ะมั้ยกะลีเล้ဆိုတော့จောက်ตรงก็รอหลูជីถั่วတော့อิจิจิหุ่มฉิมมาหุ่มแหละだแม้ดีกะลีถั่วก็ตู่เอ็งอ่ะถั่วก็ไม่หน่ายกูเลยだแม้ต้นတယ်ตู่ซุนตะนี้မျိုးซุนลูกเดยูลูกเนเนี่ยกะหลออမျိုးซุนช
ရှိတဲ့ဒီစွန်းအားမှတမျှတင်သုံးပြီးပြီလားအဲ့ဒီဟာရွေးဖို့သုံးပြီးပြီလားလို့မေးတဲ့အခါမှာအင်္ဂလိပ်လိုပြောမယ်ဆိုရင်တော့အင်္ဂလိပ်လိုပြောမယ်ဆိုရင်တော့ Son have you used all your resources no resources တင်မှရှိတဲ့စွန်းအားမှတမျှတင်သုံးပြီးပြီလားလို့မေးလိုက်အဲ့ဒီအခါမှာ Yes dad ကျွန်တော်သုံးပြီးပြီလို့ပြောတယ်အဖေကမသုံးသေးဘူးတဲ့မင်းမသုံးသေးဘူးတဲ့မင်းမသုံးသေးဘူးတဲ့ဘာမှသုံးသေးဘူးလဲဆိုတော့ you haven't asked me to help you နော်ငါဟာမင်းရဲ့ resources ဖြစ်တယ်နော်မင်းရဲ့စွမ်းအားထဲမှာငါလည်းပါဝင်ဖြစ်တယ်ငါကိုမင်းကအဖေလာကူပါဆိုတဲ့ဟာမင်းမတောင်းသေးဘူးတဲ့နော်အဖေလာကူပါဆိုတာငါမတောင်းသေးဘူးဒီနေ့ဒီချိန်လူအနေနဲ့မဖြစ်နိုင်တာတွေအများကြီးရှိပါတယ်။ဟာငါတို့တင်းတော်ကတော့လူတွေမပြောလဲနိုင်တော့ပါဘူးကွာ။ကျွန်တော်မနေ့ကဟိုမှာတယောက်နဲ့စကားပြောတယ်။အဲ့မှာဆရာတယောက်ကပြောတယ်တချို့လူတွေကတဲ့။တန်ရှင်သောဝိညာဉ်တော်အလုတ်လုတ်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်တို့ဖိတ်ခေါ်တဲ့အခါမှာလက်မခံဘူးဆိုရင်တသက်လုံးမဖြစ်နိုင်တော့ဘူး။မပြောလဲနိုင်တော့ဘူးနော်။အဲ့လိုမျိုးပြောတဲ့လူရှိတယ်။ဆိုတော့ကျွန်တော်ရဲ့ဇမရဲ့ဒီအမျိုးသားဟာလည်းအဲ့ဒီထဲမှာများဝင်သွားသလားမသိဘူး။စိတ်မကောင်းလိုက်တာတိတိကြီးနဲ့နော်တနေ့တော့ခါမှာ तू ကငရဲသွားမယ်ငါကောင်းကင်ဘုံရောက်မယ်ဆိုတော့စိတ်မကောင်းစရာပဲနော်အဲ့ဒီလူဆရာပြောတဲ့အတိုင်းဖြစ်မယ်ဆိုပေါ့မဆိုအတက်တာမှာပြောင်းလဲတဲ့လက္ခဏာမတွေ့ရဘူးဆိုတော့ကျွန်တော်လူအနေနဲ့မဖြစ်နိုင်ဘူးလို့ထင်တဲ့ဟာတွေများရှိဒါမဲ့ကျွန်တော်တို့မလုပ်သေးတဲ့ဟာတခုရှိတယ်နော်သူစီကိုကျွန်တော်ရဲ့အဖေစီကိုအကူကြီးတောင်းတင်လို့မတောင်းသေးဘူးခရစ်တော်ကလည်းပြောတယ်လေတင်တို့ဒီစုမတောင်းသေးဆိုပြတော့သူပြောတယ်လေတင်တို့ရဲ့အလိုပြည့်စုံစေဖို့အတွက်စုတောင်းပါဆိုပြတော့သူပြောတယ်ကျွန်တော်တို့အဖေစီကိုကျွန်တော်အခုတောင်းဖို့အဒီအမြင့်ဆုံးသောဖခင်ရဲ့တကူအာနုဘောတဲ့ရောက်လာလို့ရှင်တော့မဖြစ်နိုင်ဘူးလို့ထင်တယ်အကုန်ဖြစ်သွားမယ်ဟာလေလုယအရောက်တိုင်းဖခင်ကောင်းကြီးပြပါစေ